အားလုံးမင်္ဂလာပါကျွန်တော် Foodie with apps ကနေအခုကျွန်တော်အဖေကျွန်တော်အမေရောကျွန်တော်ရဲ့ဒီမလေးရောကျွန်တော်မိသားစုလိုက် Iconsiam အပေါ်ထက်က Starbucks ရောက်နေပါတယ်ဒါကတို့ရဲ့ first time Starbucks experience ပေါ့နော်တို့ကျွန်တော်မေးချင်တယ်လာလာဟောကရာခု Apple Pie အဆင်ပြေ Starbucks မှာတိုက်ပြန်တိုက်တော့ဈန်တိုက်တိုက်ပြီးတော့လာဟောနာပုံဒီကလောဘယ်လာငါခိုက်ထားတယ်စတိအနုကရာခုအဆင်ပြေhuh Starbucks on cream croissant Cindy la tu ma le ye no eh di ni season ga ro Iconsiam ma sa me pi yin breakfast ga sa bi do bi brunch bo no aku coffee taung ni ye pi yin chano aim bian bi set me massage bian win me bo no 6 massage a xiang mai san kan bo le Starbucks a chain ni kaung na good no anu gra ku Starbucks ကနာချိုရီလူအစင်ကြီးစင်ကြလားချင်းကောင်းတယ်နော်ကဲကြာကဲကြာ Starbucks ကဲကြာဒါရောပဲဤနည်းလဲရှင်နာ coffee brand နော်ဂရကူလူမိုးကြီး coffee စင်ကြီးဝါမိုးလေကဲခပ်ပါလန်တယ်ဟေးအနေဒီညာ key coffee အေးအေးလူပဲ coffee အပူမဟုတ်တော့ထိုင်းရောက်ကဲထက်တဲ့ဒါရောပဲဦးနေကိုလေတရား